မင်္ဂလာပါရှင်ကျမတို့ခိုင်ပန်းတို့ပါဒီဗီဒီယိုမြင်တန်ကြားရဲ့နောက်ဆုံးစူးစီရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါဘိုးကျော်မွေးမြောင်လာရဲ့တားနဲ့သမီးတို့ပိုင်ဆိုင်တဲ့ထိုင်းနိုင်ငံဘန်ကောက်ကကွန်ဒိုတိုက်ခန်းတဲ့ဘန်စင်းစာအုပ်ကိုလက်နက်ပွဲစားခရိုနီတထေးဥထုံးမင်းလက်နဲ့ဆက်နွယ်ရဲဆိုပြီးထိုင်းရဲတပ်ဖွဲ့ကတင်ဆက်ထားတဲ့အပေါ်မှာပြန်လည်ရုပ်သိမ်းပေးဖို့စစ်ကောင်းဆောင်ကတောင်းဆိုညှိနှိုင်းမှုတွေရှိနေတယ်လို့ထိုင်းသတင်းမှာဖော်ပြပါဗျ။ဒီအမှုကိစ္စနဲ့ပတ်သက်ပြီးတော့ထိုင်းmood forward party လွှတ်တော်အမတ်ဖြစ်တဲ့ Nairam Simarom မနေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဦးထွန်းမင်းလက်ရဲ့အမှုဟာသိသာထင်ရှားတဲ့အမှုဖြစ်ပြီးသူဟာမြန်မာစစ်တပ်ခေါင်းဆောင်မင်းအောင်လှိုင်နဲ့နှိစက်သူဖြစ်တယ်ဆိုတာအလုံးအသိဖြစ်တဲ့တောင်းဆိုညှိနှိုင်းမှုတွေကိုလိုက်ရောပြီးတော့သူတို့ပိုင်ဆိုင်မှုတွေကိုပြန်ပေးလိုက်ရင်ထိုင်းနိုင်ငံရဲ့တရားစီရင်မှုအထောက်အချာအာဏာကိုတခြားတနိုင်ငံကဝင်ရောက်ဆွတ်ဖက်တာကိုလက်ခံလိုက်တဲ့သဘောပဲလို့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။မြန်မာခရိုနီလက်နက်ပွဲစားဥထွန်းမင်းလက်ရဲ့ RR Cruise Company နဲ့ဆက်ဆက်တယ်ဆိုပြီးတော့တရားဆက်ဆိုခံထားရတဲ့ထိုင်းထက်လွတ်တော်အမတ်ဖြစ်တဲ့ Nine Upakit Patrorian Kun ရဲ့အမှုကိုတရားရုံးကကြံပြီးမှစစ်ဆေးမယ်လို့မူလကချင်းဆိုထားပေမဲ့လည်းနောက်ထပ်ရက်ရွှေဆိုင်လိုက်တဲ့အပေါ်မှာ Move Forward Party လွတ်တော်အမတ် Nairan Simarom ကဝေဖန်ခဲ့ပါသေးတယ်ဥထုံးမင်းလက်နဲ့နိုင်ဥပကိတ္တဟာလည်းမြို့ရေးစေဝါမှုတွေနဲ့ဆက်နွယ်မှုငွေကြေးခွာခြားမှုနိုင်ငံတကာရာဆွေးမှုနဲ့ပတ်သက်မှုတွေနဲ့တရားစွဲဆိုခံထားရတာပါသူတို့ကိုဖမ်းဆီးရစင်ရလဲအသိမ်းခံထားရတဲ့ပိုင်ဆိုင်မှုတွေထဲမှာတော့ဗိုလ်ချုပ်မွေးမင်းအောင်လာရဲ့တားဖြစ်သူအောင်ပြည့်စုံရဲ့အမိပေါက်ကွန်ဒိုတိုက်ခန်းနဲ့တမိဖြစ်သူခင်တိရိတက်မွန်ရဲ့ထိုင်းငွေစုဘန်စာအုပ်တွေပါပါဝင်နေပါတယ်ရှင်ကိုယ်ပိုင်ပြဋ္ဌာန်းခွင့်ယာယီနဲ့အမျိုးသားနိုင်ငံရေးဥတည်ချက်ကိုရောက်ရှိအောင်မြင်စေဖို့အတွက်ဝါခေါင်းဆောင်တို့ရဲ့နိုင်ငံရေးစီရေးဥဆောင်မှုကိုခံယူပြီးအမြဲလက်တွဲပူးပေါင်းသွားမယ်လို့တောင်မျိုးသားလူမျိုးရေးတမတော်ဖြစ်တဲ့ TNNA ကကြေညာလိုက်ပါတယ်။ဝါပြည်နယ်ငင်းချင်းတိဆောက်တာ34နှစ်ပြည့်တဲ့ပွဲတော်ကိုတော့ဧပြီလ18ရက်နေ့ကပေးပို့တဲ့တဝန်လွှာထဲမှာအခုလိုဖော်ပြထားတာပါ2022ခုနှစ်မှာမြန်မာပြည်တွင်းအခြေအနေအပေါ်ဝါပြည်နယ်အစိုးရကထုတ်ပြန်ခဲ့တဲ့သဘောထားဖြစ်တဲ့ပြည်တွင်းပြည်ပခါကိုအင်အားသုံးမဖြည့်ရှင်းဖို့နိုင်ငံရေးနည်းလမ်းတွေနဲ့ပဲအဖြေရှာဖို့တိုက်တွန်းချက်တွေဟာမြန်မာပြည်တွင်းစစ်နယ်ပြည်ပခါကိုကင်တွယ်ဖြည့်ရှင်းရမှာကင်ဆွဲထားရမယ်အခြေခံမူဝါဒဖြစ်တဲ့ဒီယက်တီချက်မူဝါဒတို့ဟာလည်းမှန်ကန်သိမြက်ပြီးတော့ဝါပြည်နယ်ရဲ့ပဂတိတရားနဲ့လျှော်ညီသလို PSLF TNNA ကလည်းလိုလားထောက်ခံတယ်လို့ဆိုထားပါတယ်ဝါပြည်ငင်းချင်းတိဆောက်မှု34နှစ်မြောက်အခမ်းအနားနဲ့စီရေးပြပွဲတွေကိုတော့ဧပြီလ18ရက်နေ့မနက်ပိုင်းကဝါပြည်မြောက်ပိုင်းမိုင်းပေါင်းမြို့မှာရှိတဲ့468တန်းနဲ့ဝါပြည်တောင်ပိုင်း181စစ်ဒေသမုံကျွတ်ဒေသမှာကျင်းပသွားခဲ့ပါတယ်ရှင်။နှစ်တကူလူငင်းချမ်းသာခွင့်အဖြစ်နိုင်ငံတော်အကျဉ်းထောင်တွေကအကျဉ်းသား3000ကျော်ကိုစစ်ကောင်စီကပြန်လွှတ်ပေးခဲ့ပြီးပြန်လွှတ်လာသူအများစုကစစ်ပြေးရဲပြေးတွေဖြစ်တယ်လို့မန္တလေးနဲ့စကိုင်းနယ်ကနိုင်ငံရေးသမားတွေကပြောပါတယ်ဒီသတင်းကိုတော့တုတ္တချမ်းသာပေးပို့ထားပါတယ်ရှင်နိုင်ငံတော်အကျဉ်းထောင်တွေမှာထိမ့်သိမ်းခံထားရတဲ့နိုင်ငံသားအကျဉ်းသားအကျဉ်းသူ3015ယောက်နိုင်ငံသားအကျဉ်းသားအကျဉ်းသူ98ယောက်စုစုပေါင်း3133ယောက်ကိုဧပြီ18ရက်နေ့မှာစစ်ကောင်စီကနှစ်တကူပြစ်ဒဏ်လွတ်ငင်ခွင့်ပေးခဲ့တာပါနိုင်ငံသားအကျဉ်းသားတွေအနေနဲ့နောက်ထပ်ပြစ်မှုကျူးလွန်ခဲ့ရင်ပြစ်ဒဏ်2ရက်ကိုပြန်ပေါင်းကြခံစီမှာဖြစ်ပြီးနိုင်ငံသားအကျဉ်းသားတွေကိုတော့ပြည်နှံတန်ပေးကြောင်းစစ်ကောင်စီကသတို့ပိုင်မီဒီယာတွေကနေသတင်းထုတ်ပြန်ခဲ့ပါတယ်။မန္တလေးဥပိုလ်ထောင်ကနေအကျဉ်းသား68ယောက်ပြန်လွတ်လာပြီးအဲ့ဒီအထက်ကအများစုဟာစစ်ပြေးရဲပြေးပုံမှ16ကားငယ်နဲ့ထောင်ဒဏ်ကြခံနေရသူတွေဖြစ်ပါတယ်။ဒီပြေးလိုက်တာကပုံမှ16ဝင်ရောက်ဝင်လေကားငယ်ဗျအဲ့ဒီဟာကဘာလဲဆိုရဲပြေးစစ်ပြေးပုံမှအဲ့ဒီကနေ68ရောက်လွတ်ပြေးလိုက်ပြီးတော့နောက်ထပ်လွတ်ပြေးမှုရှိဘူးဆိုပြီးတော့အတန်ချက်ချက်နဲ့ပြင်ညာလို့ပြောတယ်အရင်အခောက်တွေတုန်းကလွတ်ငင်းနေဆိုပြီးတော့လွတ်လာတဲ့သူတွေရှိတယ်တချို့တွေ့တယ်တချို့လွတ်လာတယ်အပြင်ရောက်တာနဲ့သူတို့ဖုံးမှုကြရတယ်ဒါရီယာချတဲ့သဘောပေါ့ဗျဒီ user delay ထုံးစံညာတချို့တင်ငန်းစီးရတဲ့ကိုအเจ้าမှလက်ပြန်ဖမ်းလို့ဆိုပြီးတော့တင်ငန်းစီးပွင့်နဲ့ဖတ်ပြရတဲ့လူတွေရှိတယ်ဗျအဲတချို့တွေကလည်းတင်ငန်းစီးပြီးတော့မှကိုယ့်ရင်ကိုပြန်နေတယ်ပြန်နေရနေပြီးတော့မှအပြန်လာပြီးတော့ဖမ်းလို့မလို့ပြန်ပြီးဖတ်ပြရတဲ့လူတွေရှိတယ်ဗျအဲတော့လွတ်ပြေးလိုက်ပြီဆိုတော့လည်းအပြင်ရောက်တာနဲ့မိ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 ရကွာမိမိတေသနေလုံးမမရပဲနေတဲ့သူလာပြီးတော့နောက်ဆက်ပေးနေတာပဲလေအခုခေါက်မှာတော့နိုင်ကျင်တရားမှမပါဘူးကျွန်တော်လည်းကျွန်တော်တို့ဖွဲ့ရဲလူတွေကပါအောင်မလားဆိုပြီးတော့ညှော်လင့်နေတာမပါဘူးစကိုင်းမုံရွာထောင်ကနေတော့အကျဉ်းသား9ယောက်ပဲပြန်လွတ်လာပြီးအဲ့ဒီသူတွေဟာလည်းစစ်ပြေးရဲပြေးပုံမှန်နဲ့ထောင်ဒဏ်ကြခံခဲ့ရသူတွေဖြစ်တယ်လို့မုံရွာနယ်ကနိုင်ငံရေးသမားတယောက်ကပြောပါတယ်တော်လိုင်းကြီးကာလအတွင်းဖမ်းခံခဲ့ရတဲ့လူငယ်တွေနဲ့နိုင်ငံရေးအကျဉ်းသားတွေကတော့ပြန်မလွတ်လာသေးဘူးလို့သိရပါတယ်
မြန်မာနှစ်တစ်ကူမှာလည်းတနိုင်ငံလုံးအနေနဲ့အကျဉ်းသား၃000ကျော်ကိုလွှတ်ပေးတယ်လို့ကြားရတယ်သိရတယ်ပေါ့ငွေသာထောင်မှာတော့အကျဉ်းသား5ဦးလွှတ်ပေးတယ်လို့ကြားတယ်အဲ့5ဦးထဲမှာလည်းအများစုကတော့တပ်ပြေးမှုနဲ့ကြားတဲ့လူတွေကိုလွှတ်တယ်လို့သိရတယ်ဗျာတပ်ပြေးမှုတွေကိုလွှတ်ပေးပြီးတဲ့ခါကျတော့စစ်တပ်ထဲမှာလူဝင်အားနည်းပါးနေချိန်လည်းဖြစ်တဲ့ခါကျတော့အင်အားတရအနေနဲ့ပြန်ပြီးသုံးကျင်လို့တပ်ပြေးတွေကိုလွှတ်တလားပေါ့ဗျာဒါမျိုးနဲ့ကျွန်တော်တို့ယူဆမိတာရှိတယ်ဗျာစကိုင်းရွှေဘူထောင်ကနေတော့အကျဉ်းသားအယောက်20ပြန်လွှတ်လာပြီးမူရမှုနဲ့ထောင်ဆောင်ကြခန့်နေရသူ18ယောက်စစ်ပြေးရဲပြေး3ယောက်ပါဝင်ခဲ့ပါတယ်။လွဉ်ငိမ့်တဲ့အရင်ခောက်တွေကပြန်လွတ်ပေးခဲ့တဲ့နိုင်ငံရေးအကျဉ်းသားတွေကိုစစ်ကောင်စီကပြန်ဖမ်းတာစိတ်ပိုင်ဆိုင်ရာရုပ်ပိုင်ဆိုင်ရာထိခိုက်အောင်ပြုလုပ်တာတွေရှိခဲ့တယ်လို့ရွှေဘူနယ်ကနိုင်ငံရေးသမားတယောက်ကပြောပါတယ်။မူရက18ယောက်ရဲစစ်ပြေး3ယောက်ကျွန်တော်တို့နိုင်ငံရေးအကျဉ်းသားတွေကိုပထမတစ်ခါလွတ်တယ်ဆိုတော့ကျတော့လည်းတစ်ခါပြန်ကုတ်သွားတယ်ဗျ။အခုလည်းမပါဘူးဆိုတော့ကျတော့သူကတော့သူတို့ဥပဒေသူကသူတို့လုပ်သူတို့ကလုပ်သူတို့ကျွန်တော်တို့ပြည်သူတွေအနေနဲ့ကျတော့ဘာမှမပြောဆိုပိုင်ခွင့်မရှိပါဘူးဗျ။သူတို့လုပ်ချင်တယ်လို့လည်းတော့နေကြတာဟိုတော့ဟိုလွတ်ရက်နဲ့ထွက်လာတဲ့ဒီတော်မှဘာမှပြောကြမပြောနဲ့ပြန်ဆွဲသွားတာအခုဒီမှာရောက်နေမှတော့မသိဘူး။နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း APP ရဲ့ April 12ရက်နေ့အထိမှတ်တမ်းတွေအရဒေါ်လာရေးကာလအတွင်းဖန်ခံခဲ့ရသူ 2,000 ကျော်အထိရှိခဲ့ပြီးအဲ့ဒီအထက်က 18,000 ကျော်ဟာအချင်းတောင်တွေထဲမှာအမှုရင်ဆိုင်နေကြရပါတယ်။ပြန်လွမြောက်ခဲ့သူ 3,800 ကျော်ရှိခဲ့ပြီးကြဆုံပြည်သူ 3,240 အထိရှိခဲ့တယ်လို့ APP ရဲ့မှတ်တမ်းတွေကဖော်ပြပါတယ်။နိစံတရနေ့အခုတစ်ချိန်လွတ်ငြိမ်ချမ်းသာကုန်တဲ့ပြန်လွတ်လာသူတွေထဲမှာ NLD အစိုးရလက်ထက်စီမံဘဏ္ဍာဝန်ကြီးဟောင်းဦးကျော်ဝင်းတယောက်ပဲနိုင်ငံရေးအကျဉ်းသားအနေနဲ့ရမဲသိန်းထောင်ကနေပြန်လွတ်မြောက်လာတာတွေ့ရပါတယ်ကျွန်တော်သုတချမ်းသာပါမြမနှစ်တက်ကူတကြံမတိုင်ခင်ကတည်းကထောက်လျှောက်မြင့်တက်နေတဲ့ပြည်တွင်းစံစည်းနှုန်းတွေဟာအခုတကြံပြီးကာလမှာလဲဈေးကွက်ထဲကိုစံဝင်နေပြီးတော့ဈေးထက်မှမြင့်တက်လာပါတယ်စံစည်းနှုန်းတွေဟာအမျိုးအစားပေါ်လိုက်ပြီးတော့တကြံမတိုင်ခင်ဈေးထက်ကိုစံတအိတ်ကိုကျက်1000ကနေ4000ဝန်းကျင်အထိကိုမြင့်တက်လာတယ်လို့စံရောင်းဝယ်ဈေးကွက်ကနေသိရပါဗျ။တကြံပည့်ရရှိကာလအတွင်းစံဆက်လုပ်ငန်းအများစုကစပားချိတ်ခွဲထုတ်လုပ်မှုတွေရန်နာထားကြပြီးတော့ကုန်စည်ပို့ဆောင်ရေးလုပ်ငန်းအများစုလည်းရန်နာထားတာကြောင့်ရန်ကုန်ဈေးကွက်ထဲကိုစံဝင်နေပြီးတော့ဈေးထက်မှမြင့်တက်လာတာဖြစ်တယ်လို့ရန်ကုန်စံကုန်တွေတချို့ကသုံးသပ်ကြပါဗျ။တကြံရင်းဗန်ပိတ်ရက်တွေကြောင့်စံစဘာအယံဝယ်တွေအေးနေခဲ့ပေမဲ့လည်းတကြံပြီးကာလမှာစံရောစဘာဈေးပါချက်မှန်မြင့်တက်လာတာပါရန်ကုန်ဝါရန်စံကုန်စီတိုင်းဈေးကွက်မှာတော့ EPL 16နှစ်ဇွန်လနေ့အရဆိုရင်ရွှေဘိုပေါ်ဆန်းစံတွေကို 9,000 မြောင်းမြပေါ်ဆန်းဈေးက 8,000 ကနေ 12,000 ကျပ်ဘိုကလေးလိုင်းပေါ်ဆန်းကတော့ 9,300 ကနေ 9,400 ကျပ်ရက်60စံတွေကို 9,800 ကနေ 6,400 ကျပ်ကြားပြန်စံတွေကို 9,600 ကနေ 8,000 ကျပ်ခုနီစံကတော့6,600ကနေ6,800ကျပ်အထိရှိပြီးမျိုးစားလိုက်စံတအိတ်ကို7,000ကနေပြီးတော့ကျပ် 4,000 အထိကိုထပ်မံမြင့်တက်လာနေတာဖြစ်ပါရှင်။ဒီဗီဒီယိုမြန်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်။ကျမတို့ခိုင်ပန်းနေပါ။